ဘာသာမဘလောင်ညက်ပတ်ကြောင်ကိုရိုက်ရိုက်ထားပါဒီထဲမှာရင်းညိတွေရောစမပြေမှုတွေရောပေါ့နော်ကြည့်တွေ့ပါပြီအဲ့မှာ surprise ပေါ့နော်တွေ့ရချီတုံးကြီးဖြစ်ပါတယ်အဲ့မှာချီတုံးကြီးကိုမျောနေရန်ကုန်ဝါဒဘုံချီတုံးဘောလောကိစ္စရှင်းပြီဗီဒီယိုဖိုင်အစဆုံး Super Joy Media ပရိသတ်ကြီးများအားလုံးပဲမင်္ဂလာပါခင်ဗျာအခုဒီကောက်မှာတော့တရကမှာဖြစ်ပွားခဲ့တဲ့ရန်ကုန်မြို့ရှိအပန်းဖြေဝါဒဘုံကစားကွင်းမှာရေထဲမှာချီတုံးဘောလောပေါ်နေတဲ့ကိစ္စနဲ့ပတ်သက်ပြီးဒီကိစ္စကိုကိုယ်တိုင်ကြုံတွေ့ခဲ့ရသူတဦးကမိမိရရဗီဒီယိုရိုက်ကူးက Social Media ထက်ပေါ်မှာတင်ခဲ့တာကြောင့်ဒီကိစ္စနဲ့ပတ်သက်ပြီး Online အသုံးပြုသူများရဲ့ကြားမှာဝေဖန်မှတ်ချက်များစွာကလည်းရှိနေခဲ့တာလည်းဖြစ်ပါတယ်ဒီဗီဒီယိုဖိုင်ထဲမှာတော့ဝါဒပုံမှာလာရောက်အပန်းဖြေတဲ့မိသားစုတစ်ခုမှအမျိုးသမီးတဦးဟာဝါဒပုံရဲ့ညက်ပတ်တဲ့ရေတွေနဲ့ပတ်သက်ပြီးတက်တဲ့အတိအကျဗီဒီယိုဖိုင်ကိုရိုက်ကူးခဲ့တယ်လို့လူဆော့များတဲ့ wave pool ဆိုတဲ့နေရာမှာလဲချီတုံဘောလောပေါ်လာနေတာကြောင့်လွန်စွာညက်ပတ်တဲ့ဝါဒပုံရဲ့အကြောင်းတွေကိုဖွင့်ချပြက online social media အထက်ပေါ်မှာ super video file ကိုတင်လာခဲ့တာပဲဖြစ်ပါတယ်ဒီ video file ကိုတော့ super joy media ပရိသတ်ကြီးများကြည့်ရှုနိုင်အောင်အခုပဲတင်ဆက်ပေးလိုက်ပါတယ်ခင်ဗျာဒီနေ့ကဝါဒပုံသွားတဲ့ review လေးပေးမှာဖြစ်ပါတယ်ဝါဒပုံဘလောက်ညက်ပတ်ကြောင့်ကိုရိုက်ရိုက်ထားပါရေရလည်းရန်ညက်ပတ်ပြီးတော့တိတ်ပြီးမတန့်အောင်ပေါ့နော်နေရလည်းအရန်ပူပါတယ်ဒါပေမဲ့အဲ့လောက်နေပူရတဲ့တိခတ်လို့ရပါတယ်ကိုကနန့်ကျင်လို့သွားဆိုတော့လည်းခံပေါ့နော်ဒါပေမဲ့ရေရတော်တော်ညက်ပတ်ပါတယ်ရေထဲမှာရင်းညိတွေရောစမပြေမှုတွေရောပေါ့နော်ပြီးတော့အဓိကညက်ပတ်ဆုံးနေရာကိုပေးရိုက်ပြပေါ့နော်ဒါကခလေးကခလေးကလည်းညက်ပတ်တယ်ခလေးကလည်းမတန့်အောင်ပေါ့နော်ရင်းညိရှိရတဲ့မှာလေရေရတယ်ပြောနေငန်းငန်းနေနည်းနည်းမဟုတ်တော့ငန်းနေစတဲ့ဝင်ဘလို့မဆက်ပြေငန်းနေပေါ့နော်၆တရာပူရာသေးပဲဖက်နဲ့တိပြောင်းမကြလို့မစည်းဝါဟုတ်၆တိကြက်တာကြက်တာဆိုရေထဲပြန်စင်းနေ၆တိရမ်းနာနာကဲအညက်ပတ်ဆုံးနေရာကိုအခုသွားနေပေါ့နော်အညက်ပတ်ဆုံးနေရာအဲ့မှာလုံးဝတော့မဆော့ခဲ့ဘူးအရန်လဲရီရတယ်အရန်လဲဦးရီဘိုက်တွေနာတယ်အရန်ဟိုမှာအန်အော်ဘနန်နေဖြစ်ခဲ့ရတဲ့နေရာပေါ့နော်အဲ့မှာဒါရေလိုင်းတူစီးတဲ့နေရာပေါ့နော်အဲ့မှာရေလိုင်းတူစီးတဲ့နေရာမှာတွေ့ရမယ်တွေ့ရမယ်ခဏနေကြအဲ့ညက်ပတ်ဆုံးကိုတွေ့ရမယ်ပေါ့နော်တကယ်ကိုမထင်တဲ့ amazing surprise ကိုတွေ့ခဲ့တာတွေ့ရမယ်တွေ့ရမယ်မှာပြန်ရှာနေရအဲ့ဒါကိုတွေ့ပြီးတော့ဖုန်းသွားပြန်ယူပြီးတော့ပြန်ရိုက်တော့သူကပျောက်သွားလို့ပြန်ရှာနေရပေါ့နော်မလေးတွေးတိုင်းကိုရှည်ခြင်းဦးတက်ခဲ့တွေးပါပြီအမှ surprise ပေါ့နော်ဟို surprise ကိုတွေ့ရချီတုံးကြီးဖြစ်ပါတယ်အမှချီတုံးကြီးကိုမျောနေဘလို့မှစဉ်းစားလို့မရဘူးပေါ့နော်ဒီလိုနေရာမှာဘလို့မျိုးများချီပါွားလဲဆိုတော့ဘလို့မှစဉ်းစားလို့မရပါဘူးရှင်တကယ်ရေကူးပစုံနေတဲ့ဝတ်ထားရပေါ့နော်ဖယ်နေတဲ့ပိတ်တွေကိုအဲ့ဒီချီတော့ဘလို့ထွက်လဲဆိုတော့ဘလို့မှစဉ်းစားလို့မရအောင်ဖြစ်ခဲ့ရပါတယ်တကယ်ဟိုမှအီးမန်တဲ့ရုပ်တွေနဲ့အရင်စိတ်ညစ်ပြီးကမန်းကနေပြန်တက်လာရတယ်ပေါ့နော်ကဲရေလိုက်တူထဲမှာချီတုံးဘောလို့ပြောချင်အမှတ်တရပေါ့နော်ကျမတို့မှာတကူတကူဝင်ကြီးတို့မှာတောင်းရှိတာပေါ့နော် 10% ရလို့တာဂျာရက်ဆိုတော့ 2000 အဲ Saturday Sunday weekend နေဆိုရင် 2000 ကျော်ဟိုမှာ 10% discount ရှိတော့အခုဂျာရက်တော့ 18000 ပေးပြီးတော့ချီတုံးသွားကြည့်ချင်အမှတ်တရပါရှင်တကယ်ဟိုမှာရန်ကုန်ဝါဒဘုံချီတုံးမြို့အမှတ်တရတော်တော်အံ့ဩပါတယ်ရှင်စိတ်တူဒေါသရဲ့တော်ပစံနေရတဲ့ဝင်လာနဲ့လေ2-3000ကိုပြုံးပြီးပေးလိုက်ရတာပြီးတော့ gear စံပြေပါဦးရှင်ဟိုတက်နေကြပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုဖိုင်ကိုကြည့်ရှုပြီးတော့ဝါဒဘုံရဲ့အလွန်ညစ်ပတ်တဲ့အကြောင်းအရာတွေကိုသိရှိခဲ့ရပြီးဝေဖန်မှတ်ချက်များစွာရှိနေတဲ့အချိန်မှာပဲဒီကနေ့မှာတော့ရန်ကုန်ဝါဒဘုံမှနေပြီးတော့ပြန်လည်ဖြည့်ရှင်းစာနဲ့တကွသူတို့ရဲ့ဝါဒဘုံကိုရေတန့်ဆက်ကြီးတွေနဲ့အတူရေညှိညစ်ပတ်တဲ့အရာတွေမရှိအောင်ရှင်းလင်းနေပါပြီဆိုပြီးတော့ဓာတ်ပုံဖိုင်နေတဲ့တကွတင်ပြီးတော့ပြန်လည်ဖြည့်ရှင်းလာခဲ့တာပဲဖြစ်ပါတယ်ရန်ကုန်ဝါဒဘုံရဲ့အဆိုပါဖြည့်ရှင်းလာတဲ့ post out မှာတော့ဝေဖန်မှတ်ချက်များစွာလည်းရှိနေကြပြီးတော့အခုချိန်မှာတော့ရန်ကုန်ဝါဒဘုံရဲ့ချီတုံးဘောလောကိစ္စဟာ online သုံးပြုသူတွေရဲ့ကြားမှာရေပန်းစားနေတဲ့သတင်းတစ်ပုဒ်လည်းဖြစ်တာကြောင့် Super Joy Media ပရိသတ်ကြီးများအားလုံးသိရှိနိုင်အောင်တင်ဆက်ပေးလိုက်ရခြင်းပဲဖြစ်ပါတယ်ပရိသတ်ကြီးတို့အနေနဲ့ရောရန်ကုန်ဝါဒဘုံကိစ္စနဲ့ပတ်သက်ပြီးတော့အတွေ့အမြင်အထင်များကိုလည်းဒီဗီဒီယိုလေးရဲ့ comment အောက်မှာမှတ်ချက်ပြုရေးသားပေးသွားခဲ့ကြပါအောင်ခင်ဗျာကြည့်ရှုအားပေးကြတဲ့တူတက်ချင်းတိုင်းကိုလည်းကျေးဇူးအထူးတင်ရှိပါတယ်နောက်ထပ်ဗီဒီယိုမှာတော့နောက်ထပ်သတင်းကြောင်းနဲ့တကွာပြန်လည်ဆုံတွေ့ကြရအောင်ပါပရိသတ်ကြီးတို့ရေဒါပေမဲ့အဲ့လောက်နေပူရတဲ့တိခတ်လို့ရပါတယ်ကိုကနန့်ကျင်လို့သွားဆိုတော့လည်းခံပေါ့နော်ဒါပေမဲ့ရေရတော်တော်ညစ်ပတ်ပါတယ်ရေထဲမှာရင်းညိတွေရောစမပြေမှုတွေရောပေါ့နော်ပြီးတော့အဓိကညစ်ပတ်ဆုံးနေရာကိုပြန်ရိုက်ပြန်ပေါ့နော်ဒါကခလေးကခလေးကလည်းညစ်ပတ်တယ်ခလေးကလည်းမတန့်အောင်ပေါ့နော်ရင်းညိရှိတဲ့အထဲမှာလေရေရတယ်ပြောနေငန်းငန်းနေနည်းနည်းမဟုတ်တော့ငန်းနေစတဲ့ဝင်ဘလို့မှစံပြေငန်းနေပေါ့နော်၆တရာပူရာသေးပဲဖက်နဲ့တိပြောင်းမကြလို့မစည်းဝါးအောင်၆တိကြက်တာကြက်တာဆိုရေထဲပြန်စိရင်၆တိရမ်းနာနာကဲအညစ်ပတ်ဆုံးနေရာကိုခုသွားနေပေါ့နော်အညစ်ပတ်ဆုံးနေရာအဲ့မှာလုံးဝတော့မဆော့ခဲ့ဘူးအရန်လဲရီရတယ်အရန်လဲဦးရီဘိုက်တွေနာတယ်အရန်ဟိုမှာအန်အော်ဘနန်နေဖြစ်ခဲ့ရတဲ့နေရာပေါ့နော်အဲ့မှာဒါရေလိုင်းတို့စီးတဲ့နေရာပေါ့နော်အဲ့မှာရေလိုင်းတို့စီးတဲ့နေရာမှာတွေ့ရမယ်တွေ့ရမယ်ခဏနေကြအညစ်ပတ်ဆုံးကိုတွေ့ရမယ်ပေါ့နော်တကယ်ကိုမထင်တဲ့ amazing surprise ကိုတွေ့ခဲ့တာတွေ့ရမယ်တွေ့ရမယ်မှာပြန်ရှာနေရအဲ့ဒါကိုတွေ့ပြီးတော့ဖုန်းသွားပြန်ယူပြီးတော့ပြန်ရိုက်တော့သူကပျောက်သွားလို့ပြန်ရှာနေရပေါ့နော်
မလဲတွေးတိုင်းကိုရှိချင်းဟိုတက်ခဲတွေးပါပြီအမှ surprise ပေါ့နော်ဟို surprise ကိုတွေ့ရချီတုံးကြီးဖြစ်ပါတယ်အမှချီတုံးကြီးကိုမျောနေဘလို့မှစဉ်းစားလို့မရပါဘောနော်ဒီလိုနေရာမှာဘလို့မျိုးများချီပါွားလဲဆိုတော့ဘလို့မှစဉ်းစားလို့မရပါဘူးရှင်တကယ်ရေကူးပစုံနေတယ်ဝတ်ထားရပေါ့နော်ဖယ်နေလက်ပိတ်တွေကိုအဲ့ဒီချီတော့ဘလို့ထွက်လဲဆိုတော့ဘလို့မှစဉ်းစားလို့မရအောင်ဖြစ်ခဲ့ရပါတယ်တကယ်ဟိုမှအီးမန်တဲ့ရုပ်တွေနဲ့အရင်စိတ်ညစ်ပြီးကမန်းကနေပြန်တက်လာရတယ်ပေါ့နော်ကဲရေလိုက်တို့ထဲမှာချီတုံးဘောလို့ပြောချင်အမှတ်တရပေါ့နော်ကျွန်တော်တို့မှာတကူတကူဝင်ကြီးကိုမှတောင်းရှိတာပေါ့နော် 10% ရလို့တာဂျာရက်ဆိုတော့2000အဲ Saturday Sunday Weekend တွေဆိုရင်2000ကျော်ကိုမှ 10% discount ရှိတော့အခုဂျာရက်တော့တောင်းရှိတော့ပေးပြီးတော့ချီတုံးသွားကြည့်ချင်အမှတ်တရပါရှင်တကယ်ဟိုမှာရန်ကုန်ဝါဒပေါင်းချီတုံးမျိုးအမှတ်တရတော်တော်အံ့ဩပါတယ်ရှင်စိတ်တေဒေါသရဲ့တော့ပတ်စံနေရတဲ့ဝင်လာနဲ့လေး2-3000ကိုပြုံးပြီးပေးလိုက်ရတာပြီးတော့ကဲကိုအဆင်ပြေပါဦးရှင်ဟိုတက်နေကြပါတယ်